မင်္ဂလာပါအခုဗီဒီယိုလေးမှာတော့ Excel မှာအခြေခံအကျဆုံး formula ၄ခုကိုပြောပြမှာဖြစ်ပါတယ်အဲ့ဒါတွေကတော့အပေါင်းအနှုတ်အမြောက်အစားပေါ့နော်အဲ့တော့အခုဒီ A1 ဆက်ကွက်ထဲမှာရိုက်ထားတဲ့100ဆိုတဲ့ကဏ္ဍနဲ့ B1 ထဲမှာရိုက်ထားတဲ့90နဲ့ကိုပေါင်းမယ်ဘယ်မှာပေါင်းမလဲဆိုလို့ရှိရင် C1 နေရာမှာပေါင်းမှာပေါ့နော်အဲ့တော့ C1 နေရာလေးကိုတစ်ချက်ကလစ်လိုက်မယ်ပြီးလို့ရှိရင်ကိုက formula ပဲရိုက် function ပဲရိုက်အရင်ဦးဆုံး equal to ရိုက်ပေးရမယ်အဲ့တော့ equal to ပြီးလို့ရှိရင်A1 အပေါင်း B1 ပေါ့ပြီးလို့ရှိရင်တော့ enter ပေါ့ဒါဆိုလို့ရှိရင်100နဲ့50နဲ့ကိုပေါင်းလိုက်တာဖြစ်တဲ့အတွက်အဖြေက150ပေါ့ဒီ150ကိုရလာဖို့အတွက်လောက်ရတဲ့ formula ကိုတော့အပေါ်က formula bar မှာမြင်ရမယ်ဒါဆိုလို့ရှိရင်နောက်တစ်ခုကိုဆက်ပြီးတော့ပေါင်းမှာပေါ့နော် equal to A2 အပေါင်း B2 ပေါ့အဲ့တော့အခုဒီမှာရိုက်ထားတဲ့ cell address တွေကစကလုံးအကြီးဖြစ်ဖြစ်အသေးဖြစ်ဖြစ်ရိုက်လို့ရတယ်ပြီးလို့ရှိရင်enter ပေါ့နော်ပြန်နောက်တစ်ခုထပ်ပေါင်းမယ် equal to A3 အပေါင်း B3 enter ဒါဆိုလို့ရှိရင်နောက်တစ်ခုကျတော့နှုတ်မှာပေါ့နော်အဲ့တော့ equal to A1 ထဲကပဲ B1 ကိုနှုတ်မယ် equal to A1 minus B1 ပြီးလို့ရှိရင်နောက်တစ်ခုကကြတော့အမြောက်ပေါ့နော် equal to A1 အမြောက်သင်္ကေတလေးက shift နဲ့ number 8နဲ့ကိုတွဲနှိပ်လိုက်ရတယ်ဒါမှမဟုတ်လို့ရှိရင်ဒီညာဘက်ခြမ်းက number key တွေက star သင်္ကေတလေးပေါ့နော်ဒါလေးကိုနှိပ်လိုက်ရုံပဲပြီးလို့ရှိရင်နောက်ဆုံးတစ်ခုကတော့စားမှာပေါ့နော် equal to အစားကြတော့ question mark နေရာမှာရှိတဲ့မြင်းဆောင်ပေါ့အဲ့ဒါမသုံးချင်ဘူးဆိုလို့ရှိရင် number key တွေကမြင်းဆောင်ပေါ့နော်တူတူပဲဒါကတော့အခြေခံအကျဆုံး formula ၄ခုပေါ့နော်အဲ့တော့ဒီ formula တွေကိုတစ်ခုချင်းစီမတွက်ချင်ဘူးဆိုလို့ရှိရင် formula တွေကို copy ကူးလို့ရတယ်ပေါ့နော် auto fill ဆွဲတဲ့နေကိုသုံးလို့ရတယ်အဲ့တော့ဒီရတဲ့အဖြေတွေကို select ပေးပြီးတော့ပြန်ဖြတ်လိုက်မယ် delete ပေါ့နော်အဲ့တော့ပထမဦးဆုံးတစ်ခွက်ပဲကိုက formula တွက်မယ်နော် equal to A1 အပေါင်း B1 ပြီးလို့ရှိရင် enter နှိပ်လိုက်မယ်ပြီးလို့ရှိရင်ဒီ formula နဲ့တွက်ထားတဲ့အကွက်လေးကိုတစ်ချက် click လိုက်လို့ရှိရင်ဒီမှာအစိမ်းဆက်လေးရှိမယ်နော်အဲ့ဒီအစိမ်းဆက်လေးကိုဖိပြီးတော့အောက်ကိုဆွဲချသွားလိုက်ရုံပဲဒါဆိုလို့ရှိရင်သူ့ဘာသာသူ auto ပေါင်းအောင်တာပေါ့နော်240 click လိုက်တယ်ဆိုလို့ရှိရင်သူက row number 2ဖြစ်တဲ့အတွက် auto သိတယ် A2 နဲ့ B2 ပေါ့330ဆိုလို့ရှိရင် A3 နဲ့ B3 ဆိုပြီးတော့ပြောင်းသွားတယ်ဒါဆိုလို့ရှိရင်နောက်တစ်ခုနှုတ်မယ်ဒီတွက်ထားတဲ့ formula လေးကို copy ကူးမယ်အဲ့တော့အစိမ်းဆက်လေးကိုဖိပြီးတော့ဆွဲသွားလဲရတယ်ဒါမှမဟုတ်လို့ရှိရင် double click လိုက်လဲရတယ်အဲ့တော့ဒီနားလေးကိုနှစ်ချက်နှိပ်လိုက်မယ်ဆိုရင်နောက်တစ်ခုကအမြောက်ပေါ့နော်ပြီးသွားပြီဆိုလို့ရှိရင် auto fill ဆွဲလိုက်မယ်ဒါဆိုလို့ရှိရင်တော့ဒါ Excel မှာအခြေခံအကျဆုံးအပေါင်းအနှုတ်အမြောက်အစား formula ၄ခုကိုလေ့လာခဲ့ရတာပဲဖြစ်ပါတယ်ကျေးဇူးတင်ပါတယ်